ဒီဝက်နံရိုးလေး၄တုံးပဲပါတဲ့ခောက်ဆွဲတစ်ပွဲကို9000တောင်ပေးရတယ်ဆိုတော့လူကြီးမင်းတို့အမြင်မှာရောဘယ်လိုထင်လဲတန်တယ်လို့ထင်လားဟုတ်ပြီဈေးနှုန်းပြောပြီးပြီဆိုတော့သူခောက်ဆွဲအရသာဘယ်လိုနေလဲပေါ့သူ့စီမှာပဲငပိလေးကနည်းနည်းတော့ထူးခြားတယ်သူများဆိုင်ရဲ့ရိုးရိုးပဲငပိတွေနဲ့တော့မတူဘူးအဓိကအဲ့ဒီပဲငပိကစားကောင်းနေရပါတော့ပဲငပိရဲ့ရေပြော်တဲ့မြေပဲထဲတာလေးရဲ့သူ့ထဲမှာထူးခြားတယ်ချမ်းတိုဘူးကြော်လေးကတော့အတွင်းထဲမှာတိုဘူးသားလေးပျော့လေးရောကြံနေတယ်အဲ့ဒါလေးလည်းမစိုးပါဘူးစားလို့ကောင်းတယ်တိုဘူးကြော်ကတော့တစ်ခု200ပဲပေးရတယ်ဒါကကြတော့ဝက်နံရိုးမှာတိုဘူးပြောနေပေါ့နော်သူဆိုင်ကလေအတုတ်တွေဆိုလို့ရှင်ဘာလို့ဟင်းရီမချပေးရလဲမသိဘူးကျမတို့ရှေ့တစ်ခါကစားတော့လည်းဟင်းရီမချပေးဘူးဒါပေမဲ့တတိမထားမိခဲ့ဘူးပေါ့နော်တိတိစားဘူးတဲ့ရှမ်းခောက်ဆွဲတော်တော်များများရှမ်းရီပြောဆိုလို့ရှင်ပဲငပိမထည့်တာများတယ်ပေါ့နော်ဒီမှာကျတော့ပဲငပိလေးထည့်တာလေးကတော့လက်ခွိုက်စီရတာနဲ့နည်းနည်းတော့သွားဆင်တယ်ရှင်စားကောင်းလားဆိုရင်တော့စားကောင်းပါတယ်ရှင်အဲ့တော့ဒီဝက်နံရိုးခောက်ဆွဲကို9000ပေးပြီးနောက်တစ်ခါစားအောင်မလားဆိုရင်တော့ဒီမစားတော့ပါဘူးဒါပေမဲ့ဝက်နံရိုးခောက်ဆွဲမဟုတ်ပဲတခြားခောက်ဆွဲတွေကတော့စားပြအောင်ပါတဲဟုံတို့ဘာတော့မှ9000ပေးပြီးစားတာတော့ပိုတန်တယ်လို့ထင်ပါတယ်တိုင်လေးကိုအရင်တော့လည်းတင်ပေးဘူးပါတယ်ဆိုင်နမည်ကတော့မိတ်ရှမ်းပါရှင်ဒီဆိုင်မှာရှမ်းခောက်ဆွဲကိုမတုံရမ်းရတာတွေမလာရတာတွေပါရသေးတဲ့အတွက်ကြောင့်မလို့နောက်တစ်ခါတော့ဒါလေးစမ်းစားကြည့်ခဲ့ပါမယ်